लाइन हुई आवे लोड़ो माल कुमी बॉयज रन सेम इज भाई कुमी बॉयज रन सेम मिंगावा मिंगावा कुमी बॉय वा कुमी ने नदनी बेली है Hola, ¿qué tal? ¿Cómo estás?
哎，先加油嘛！我超车的都要命了。扣了，扣呀！我过来，搞完你，让你加吗？让你加吗？多少钱？为什么你那留着没把开了没了？为什么你那留着没了？去了，让你加吗？去了。没。都给你，都给你，都给你。哇！来问见你，万一啥子呀？业务不带你，听到吗？你，阿叔哪里？奥斯卡里巴斯，太阳鸡，阿大鸡还不溜啊？看不下不会进，我们两个蛮好，看不会进，进嘛？你不会进，进嘛不会，进都不好，你臭味哦！娘，这样子吧，俺娘，我们这都来人了。哎，我没有悲伤。还没听呢，报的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 报你看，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 你
ကန္ဓုသားလေးကိုမင်းကိုပဲစမ်းညာစမ်းချိုင်းဝေးနေတယ်ဟာလို့ဟုတ်တယ်ကိုမင်းကိုပဲစမ်းနေကြခင်ဗျာထောက်ပါပွားအေးပါကိုမင်းကိုအားပေးနေတယ်ငါးဘွဲ၆ဘွဲလောက်ခံနိုင်တယ်ကျွန်တော်ကငါးဘွဲ၆ဘွဲခံနိုင်တယ်အားပေးပါအားပေးပါကိုမင်းကိုအားပေးပါဒီပိုင်းငါးဘွဲလောက်ရခံနိုင်ရနိုင်ပွားပြပွားကိုမင်းနဲ့ခတ်နေတာနတ်တလင်းပဲလေကိုမင်းကအိမ်ပြေကြောက်ရွံ့ချိုးတဲ့အိမ်ပြေအိမ်ပြေမင်းကအိမ်ပြေတုတ်တိခန့်နော်တုတ်တိခန့်နော်ခေါ်လေဘယ်လိုမှမတွေးနဲ့စရဘယ်လိုတွေးရင်အားပြေတော့ကြောက်ကြတယ်ဘာလို့ကြောက်တာလဲဟာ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 ရိုးရှင်းတယ်ဟာကိုမင်းရဲ့မှတ်လားပိုင်ဒီပြန်လာတာကိုကောင်လေးရေမဆဲနဲ့လေအဲ့လိုမျိုးပတ်စိတ်ကောင်းပါလေတော့တယောက်တော့ကစားလိုက်ပါတော့ကိုမင်းနဲ့နှက်ထွက်ပြီးပဲလေနှက်တလင်းတော့လို့ဒီပဲအစ်ပေါ်လာချင်တာကိုမင်းကိုမင်းတို့ဆောင်းရပါလေ ကိုမင်းဝမ်းဝမ်းပါဝမ်းဝမ်းပွဲပါကိုမင်းနေတော့ကိုမင်းခဏနေတော့ကိုမင်းနားလိုက်အောင ကိုမင်းနားအောင်နောက်ပွဲခဏနေအောင်နားပါအောင်နားပွဲရှိတယ်